ဒီနေ့ပြည်သက်တွေအတွက်တစ်ဆက်ပေးချင်တာကတော့နေပြည်တော်အီလာလီတက်ကိုရှော့လိုက်တုံးနေတဲ့တိုက်ခိုက်မှုပါဝင်မစ်ရှင်တွေကိုလုံခြုံရခက်ခဲစွာဖော်ဆောင်နေဆိုတဲ့တဲ့ပစိတိရွာကိုစစ်ကောင်စီစစ်ကြောင်းထိုးလာဆိုတဲ့တဲ့ပင်လောင်းဖက်ကုံနဲ့ဆက်မှာစစ်ကောင်စီတက်ကနေစင်နေပါလီကြောင်းတက်ခိုက်ဆိုတဲ့တဲ့ကြောင်းအရေးကိုတစ်ဆက်ပေးချင်ပါတယ်ရှင်ပရိသတ်တွေအားကျမတို့ရဲ့ channel လေးကို subscribe လုပ်ရသေးဘူးဆိုရင်တော့ပြုလုပ်ပေးခဲ့ပါအောင်ရှင်။ဒါဆိုရင်တော့ဒီနေ့တက်ဆက်ပေးမဲ့သတင်းကြောင်းအလေးကိုစတင်လိုက်ရအောင်။နေပြည်တော်အီလာလီတက်ကို short tight တုံးနဲ့ပြစ်ခတ်တက်ခါမှုအပါအဝင် mission တွေကိုဖော်ဆောင်မှာလဲလုံခြုံရေးရခက်ခဲစွာဆောင်ရွက်နေရကြောင်းသိရပါဗျ။ April 16နေ့နေပြည်တော်အီလာလီတက်ကို short tight တုံးနဲ့ပြစ်ခတ်တက်ခါရမှာအလွန်ခက်ခဲစွာအကောင့်ထဲပေါ်ရတဲ့အတွက်နိုင်ငံရှိလုံခြုံရေးအထူးသတိထားဖို့အတွက်ကိုလည်းလုံခြုံရေးပထမဦးစားပေးအလင်းမြန်ဆောင်ရတဲ့အတွက်သတင်းထုတ်ပြန်မှအားနည်းချက်တွေရှိနိုင်ကြောင်းပြောပါရယ်အီလာမရှင်ကိုအလွန်ခက်ခဲစွာနဲ့ဖော်ဆောင်ရတဲ့အတွက်လုံခြုံရေးကြောင့်သတင်းထုတ်ပြန်ရေးပိုင်းမှာအားနည်းချက်တွေရှိပါရယ် MK CDF အဖွဲ့က Brave Warrior for Myanmar BNW နဲ့အတူမရှင်နေပူးတဲ့အကောင့်တွေဖော်လျက်ရှိပါရယ် Brave Warrior for Myanmar ကြီးညာချက်မှာတော့short tight တုံးနဲ့စစ်ကောင်စီရဲ့ဆေးပစ်မှတ်6ခုမှာတက်ခိုက်ဖို့ဆောင်ခဲ့ပြီး၎င်းတို့ထဲမှာနေပြည်တော်အီလာလီတက်ကိုတိုက်ခတ်တဲ့မစ်ရှင်လဲပါဝင်ပါတယ် Brave Warrior for Myanmar ကြီးညာထားတဲ့ဖို့ဆောင်မှုမစ်ရှင်တွေကတော့မက်လာတရနေမှော်ပီလီတက်စကန်တိုက်လေရနေရှက်ရှင်နေထားတဲ့နေရာကို109မမ short tight တုံးနဲ့ပြစ်ခတ်တက်ခိုက်တော့မိဖက်မှာမိဖွင့်နဲ့မရှင် BNW အဖွဲ့နာမည်နဲ့မကျင်ညာခင်ကမရှင်2023ခုနှစ်မတ်လ26နေ့မှာကြောက်တဲ့ကိုမောင်ကျော်မွေးနဲ့အမတ်တရနေပြည်တော်အီလာလီတက်သူ short tight တုံးသုံးလုံးပြစ်ခတ်ခဲ့တဲ့မရှင်မတ်လ29ရက်နေ့ဖက်စစ်စစ်တပ်စီးပြဆန့်ကျင်ရှိအနေနဲ့မိဖက်အဖွဲ့ရင်းနဲ့အတူနေပြည်တော်မှာရှိတဲ့အီလာလီစိတ်စီးပြကွင်းလုံးကျုံရှိဖြူဝါကုန်းနဲ့စွာမြို့ခလာရှာ19တရရို့တရထဲတက်ခတ်ပြစ်ခတ်နိုင်ခဲ့ပေမရှင်ဒီလားရှင်မျိုးနယ်မှာလဲစစ်ကောင်စီရဲ့တာယုံလေးချင်ယုံတက်တွေအမှတ်84မိဖက်အဖွဲ့ရင်းနဲ့109မမ short tight တုံးနေလုံးနဲ့ပြစ်ခတ်တက်ခိုက်တဲ့မရှင်2023 April 6ရက်နေ့မိဖက်အဖွဲ့ရင်းနဲ့ရန်ကုန်မင်္ဂလာတုံးလေးတက်ကိုခြေပုံခဲ့တဲ့မရှင်အပြစ်မဲ့တက်ဖြတ်ခဲ့တဲ့ပစီကြီးရွာပြည်သူတွေအတွက်ကိုမိဖက်တွေနဲ့သွေးကြီးတွေရယူထားခဲ့တဲ့ April 16ရက်နေ့နေပြည်တော်အီလာလီတက်ထံသို့ short tight တုံးနေလုံးနဲ့ပြစ်ခတ်တက်ခိုက်ခဲ့တာဖြစ်ကြောင်းကိုလည်းသိရပါတယ်ရှင်နောက်ထပ်တစ်ဆက်ပေးချင်တဲ့သတင်းကတော့ပစိကြီးရွာကိုစစ်ကောင်စီကစစ်ကြောင်းထိုးလာဆိုတဲ့သတင်းကိုတစ်ဆက်ပေးချင်ပါတယ်။ကံဘလူမျိုးနယ်ပစိကြီးရွာဘက်သို့တပိတ်ချင်းမျိုးနယ်ဘက်ကတက်လာတဲ့အင်အား30ခန့်ပါတဲ့စစ်ကောင်စီစစ်ကြောင်းနှစ်ကြောင်းခွဲတက်လာရွှေကြီးရွာ900ကစစ်ပေးဆောင်ရဲသားတွေထပ်မံထွက်ပြေးသွားကြောင်းသိရပါတယ်။ဆနဘိန်ကကားသေးနှစ်စီးနဲ့တပိတ်ချင်းမျိုးနယ်ဘက်ကနေရှမန်နေညနေကလာတဲ့စစ်ကောင်စီတပ်စစ်ကြောင်းကဧပြီလ19ရက်နေ့မနက်10နာရီခန့်ပစိကြီးရွာနှမိုင်ကန့်ကွာကိုရောက်ရှိလာတယ်လို့သိရပါတယ်။တွေ့ချင်းမကနေလာတာလက်နက်ကြီးတွေလည်းပါပါတယ်။9 7နှစ်လောက်မှတွေ့တဲ့မော်တော်တွေချော့ဆွဲပြီးတော့မလဲရွာကိုသွားတယ်။မလဲပြည့်စေယုံမှာညကတက်ဆွဲထားတယ်။မနက်6နှစ်ကစပြီးတော့နောက်ကနေတကြောင်တောင်ဘက်ကနေတကြောင်ပစီကြီးရွာကိုဝိုင်းတက်နေပါတယ်။အခုရွာနာကိုရောက်နေပြီလို့သိရပါတယ်။စကိုင်းတိုင်းကမ်းဘလူးမလဲရွာနဲ့ပြည်မန္တလေးတွေ့ချင်းမြို့နယ်စပယ်နကူရွာတွေမှာလည်းအေရရီမြချပြီးတော့ဟိုဘက်ဒီဘက်တရှိတဲ့ရွာတွေလည်းဖြစ်ပါတယ်။စစ်ကောင်စီတပ်ကစပယ်နဂိုကြီးရွာဘောလုံးကွင်းအတွင်လက်နက်ကြီးတွေတပ်ဆင်ပြီးတော့မြေပြင်တိုက်ပွဲတွေဖြစ်ပြီးလက်နက်ကြီးသုံးပြုလာနိုင်တယ်လို့သိရပါဗျ။ပစိကြီးရွာကမလဲရွာနဲ့လေးမိုင်ပဲဝေးတယ်။စပယ်နဂိုကလည်းလက်နက်ကြီးနဲ့ပြန်တော့အေးစေးရောက်ပါတယ်။အဲ့လိုဆိုတော့ပစိကြီးရွာတက်ခတ်မှုနောက်ပိုင်းမှာပြင်းနေကြတဲ့ရွာ900လောက်ကတော့ညကရောဒီမနက်ပါထပ်ပြင်းနေရပါတယ်။စစ်ကောင်စီစစ်ကြောင်းထိုးပြီးတော့ပစိကြီးမဲဆက်တော်ရွာသားရွာခြံတော်ချောင်းသားသောမကြီးစားတဲ့ကြေးဝါတာကန်နေပြေလို့ရထွက်ပြေးနေရပါတယ်စစ်တပ်ကဧပြီလ17ရက်နေ့ YK130 နဲ့ပေါင်900ပုံနှလုံးကျဲချပြီးတော့ MI35 ရဲရင်နဲ့ပြစ်ခတ်တဲ့အခါရာပြည်သူ168ဦးသေဆုံးဒဏ်ရာရှိသူ80ဦးရှိကြောင်းကိုသိရပါတယ်နောက်ထပ်တင်ဆက်ပေးချင်တာကတော့ပင်လောင်းဖေကုံနယ်စံမှာစစ်ကောင်စီကအနည်းစင်နေပါလေးချောင်းတက်ခိုက်နေဆိုတဲ့သတင်းကိုတင်ဆက်ပေးချင်ပါတယ်ရှမ်းကရင်နယ်ဆက်ပင်လောင်းဖေကုံမြို့နယ်တပ်ပွဲမှာစစ်ကောင်စီကလေကြောင်းတက်ခတ်မှုတွေနေ့စဉ်စတိုက်လုဆောင်နေရလို့လဲပါဝင်တက်ခတ်နေပြည်သူ့ကာကွယ်တပ်ဖွဲ့တွေထံကသိရပါဗျ။ပြီးခဲ့တဲ့ဖေဖော်ဝါရီလနောက်ပိုင်းကလေးကဒီကနေ့ထိကိုတိုက်ပွဲတွေဖြစ်ပွားနေတဲ့ပင်လောင်းနယ်ဖေကုံမှာတိုက်ပွဲတွေဆက်လက်ဖြစ်နေပြီးအထင်အားနဲ့စစ်ကောင်စီတပ်ကလေကြောင်းတက်ခတ်မှုတွေတောက်လျှောက်လုပ်နေလို့ပါဝင်နေတဲ့သူတွေကပြောပါဗျ။တိုက်ပွဲတွေကဆက်ဖြစ်နေစေပဲနေတိုင်းကိုဖြစ်နေတာနားလိုက်ပြစ်လိုက်ပဲဒီရက်ပိုင်းမှာဒီကောင်တွေမြေပြင်ကတိတ်မဖြစ်တော့ဘူးလာပြင်းရင်လည်းသူတို့တည်တာများတယ်။ PNO တက်ကလည်းပါတယ်ဒီတော့လေကြောင်းကနေလာလာပြစ်တာညဘက်တွေဆိုရင်ကိုပုံမှန်လာပြစ်နေတာလေကြောင်းမဲ့အကူစရာရှိတော့ဒါနဲ့ပဲလာတိုက်ရဲတော့တာပါ။
တောင်စလုံးနဲ့မြောက်တလုံးရွာတွေမှာလည်းတိုက်ပွဲတွေဆက်ဖြစ်နေရကြောင့်ပြည်သူတွေနေရာမပြောင်းနိုင်ပဲစစ်ဘေးတင်းရှောင်နေရပါတယ်။ရှမ်းကရင်နယ်စပ်ကတဆင့်ကရင်ပြည်နယ်တွေကိုစစ်ကြောင်းထိုးဖို့ကြိုးစားနေတဲ့စစ်ကောင်စီတပ်နဲ့ PNO တပ်တွေထိုးလည်ရေးအင်အားစုတွေတိုက်ခိုက်နေတာဖြစ်ပြီးတော့စစ်ကောင်စီကအင်အားတောက်လျှောက်ဖြစ်ပြီးစစ်ကြောင်းထိုးနေလို့တိုက်ပွဲတွေဆက်လက်ပြင်းထန်လာမယ်လို့သိရပါတယ်။နောက်ထပ်တဆက်ပေးချင်တာကတော့စစ်ကောင်စီရဲ့ကားပါစစ်ရုံတွေကို NUG ကပြစ်မှတ်ထားတက်ခိုက်ဆိုတဲ့သတင်းကိုတဆက်ပေးချင်ပါတယ်။မကွေးတိုင်းစိတ်ဖြူမျိုးနယ်ကစုံမရွာအခြေဆိုင်တဲ့စစ်ကောင်စီရဲ့အမှတ်21ကားပါစကားခွဲပစ္စည်းစစ်ရုံကိုဧပြီလ16ရက်နေ့မှာတက်ခိုက်ခဲ့လို့အမျိုးသားညီညွတ်ရေးအစိုးရ NUG ကားခွဲဝန်ကြီးဌာနကထုတ်ပြန်ပါတယ်။ NUG လက်အောက်ခံမင်းမှုခရအမှတ်7တရဲနဲ့တာကန်တရဲနဲ့ပူးပေါင်းရှော့တက်ဒုံရော့ကတ်လောင်ချာတွေနဲ့ပစ်ခတ်ခဲ့တယ်လို့ NUG ကဧပြီလ16ရက်နေ့ကထုတ်ပြန်ပါတယ်။အတက်ခမှုမတန်ခင်ပြီးခဲ့တဲ့တစ်ပတ်ကလည်းအမတ်22ကပ္ပစာစစ်ရုံကိုတွေ့တန်းတဲ့ဒါလိုင်းကို NUG လက်အောက်ခံ PDF တပ်တွေနဲ့တာကန် PDF နဲ့ပကဖတ်တပ်တွေပူးပေါင်းတက်ခိုက်ခဲ့လို့သိရပါဗျ။တစ်ပတ်ထဲမှာကပ္ပစာစစ်ရုံအမတ်22နဲ့22စစ်ရုံနှစ်ရုံပြစ်မှတ်ထားတက်ခိုက်တယ်။အတက်ခမှုတွေထဲမှာပါဝင်တဲ့ NUG လက်အောက်ခံပခုတ်ကူခရအမတ်19တရေမှုကိုပိုင်ကအခုလိုပြောပါဗျ။ကပ္ပစာကနနပစ္စည်းတွေထုတ်တာများတယ်။ MN21 ဆိုမီလောင်ပုံးတွေထုတ်နေပြီလို့သိရတယ်။ကျွန်တော်မြို့နယ်မှာကပါစာ2ယုံရှိတယ်။21ရယ်22ရယ်22ကတော့လေးချောင်းတွေထုတ်တယ်။လက်နက်လင်းပြလက်နက်တွေထုတ်တယ်။ဒါကြောင့်ကပါစာတွေကိုဥတီတက်ခိုင်ရတာ။မီးမရှိရင်ဘာမှလုပ်လို့မရဘူး။ဒါကြောင့်မီးတိုင်ကိုဥတီတက်ခိုင်တာ။အဲ့ဒီ MN21 ကပါစာရဲ့ဓာအားလိုင်းဖောက်ခွဲချိန်မှာစစ်ကောင်စီဘက်က15ရာလောက်ထိခိုက်ဒဏ်ရာရ2ဦးတော့သေဆုံးပါတယ်။အမတ်21ကပ္ပစာစစ်ရုံတက်ခိုင်မှုမှာစစ်ရုံအတွင်းတွေကိုကြောက်ပောက်ကွဲရဲဆိုတာပြောနိုင်ပြီးဘလောက်ထိကပျက်စီးလဲဆိုတာကိုတော့ NUG ကာကွယ်ဝင်ကြီးဌာနကထုတ်ဖော်ပြောဆိုခြင်းမရှိပါဘူး။ဧပြီလ17ရက်နေ့စစ်ကောင်စီရဲ့လေကြောင်းသုံးတက်ခိုင်မှုကြောင့်ပစိကြီးရွာမှာလူပေါင်း200လောက်သေဆုံးခဲ့ရပြီးတော့နောက်ပိုင်းအာနာသိန်းစန့်ကျင်ရှေလက်နက်ကင်တော်လန်နေတဲ့ PDF တွေဘက်ကတက်ခိုင်မှုတွေအရှိန်မြင့်လာပါတယ်။ဧပြီလ18ရက်နေ့21ရက်နေ့မှာစကိုင်းတိုင်းကနေမျိုးနယ်ကစစ်ကောင်စီတာဝါရိုင်းကုန်းကို PDF တပ်ဖွဲ့တွေသိမ်းပိုက်ပြီးလက်နက်ပစ္စည်းတွေရှာခဲ့ပါတယ်။ရှမပင်ရှိ PDF ခရိုင်တရင်တက်တဲ့တာကန် PDF တွေပူးပေါင်းတက်ခိုက်တာပါ။အဲ့ဒီစကန်သိမ်းတပ်ပွဲနဲ့ပတ်သက်ပြီးတော့ကဏီတာကန်တို့ပြောတာကတော့အဲ့ဒီစကန်ကမွန်ရွာကလေးဝကားလမ်းမှာစစ်ကောင်စီအတွက်မဟာဗျူဟာကျတဲ့စကန်အထူးကကတော့ဆက်သွယ်ရေးကိဗက်ကိုရရှိတဲ့စကန်မှာရှာချတဲ့တဲ့နဲ့အရစကိုင်းတိုင်းကိုတကြံပြီးရင်လေးချောင်းတွင်းမြင်တာတွေလုံးမယ်ဆိုတော့အခုပြူဟာကြတဲ့ဆက်သွယ်ရေးကုန်းကိုတင်ပတ်လိုက်တဲ့အတွက်သတိထားမယ့်အခြေအနေရှိပါတယ်။အဲ့ဒီအတွက်ကြောင့်မလို့ဒီအနေထားမှာတက်ခတ်မှုကြောင့် PDF ကအသက်23နှစ်အရွယ်ကိုအောင်ချန်ချင်းတည်ဆုံပြီးတော့16ဦးကတော့ဒဏ်ရာရရှိခဲ့တာလေဆိုထားပါတယ်။စကန်သိန်းတိုက်ပွဲမှာ MA တနက်တွေပြောင်းထူပြောင်းရွှေ့ဘုံတိအလုံး150ကျော်မိုင်းလုံး100နီးပါးနဲ့ကြီးတောင်းတွေ19,000ကျော်ကိုသိမ်းဆည်းရမိခဲ့လို့ထုတ်ပြန်ထားပါတယ်။စစ်ကောင်စီဘက်ကတော့အဲ့ဒီစကန်သိန်းတိုက်ပွဲနဲ့ပတ်သက်လို့ထုတ်ပြန်တာမရှိပါဘူး။ NUG ရဲ့ပြောခွင့်ရသူဦးနေဖုံးလက်ကတော့တက်ခတ်မှုတွေအရှိန်မြင့်နေပြီလို့ပြောပါရယ်။ One Year Plan ရဲ့ Phase 2ပေါ့နော်။မဟာဗျူဟာကျတဲ့စီးရီးပြမှတ်တွေတက်ခတ်ခြင်းပေါ့။နောက်တစ်ခုကတော့ Coordinate Attack ပေါ့။ဟိုနေရာတစ်ခုဒီနေရာတစ်ခုတိုက်တာထက်ဆိုင်တော့တိုင်းသားအင်အားစုတွေဒေါ်လာအင်အားစုတွေတစ်ချိန်တည်းတစ်ပြိုင်တည်းတက်ခတ်တဲ့ Coordinate Attack လို့ဖော်ရှိတယ်။အသေးစိတ်တော့ပြောလို့မရသေးပါဘူး one year plan ထဲမှာပါတဲ့အတိုင်းလုပ်နေတာရှေးလျှောက်ရောဒီလိုထိခိုက်ကြတဲ့နေရာတွေကိုထိုးစစ်ဆင်တာတွေရှိမလားတခါတော့ကကျွန်တော်တို့ခုခံကာကွယ်စစ် defensive war ဆိုပြီးသုံးလုံးတာရှိတယ်အခုနောက်ပိုင်းတော့ကာကွယ်တယ်ဆိုတဲ့အဆင့်ထက်အကျိုးထိုးစစ်ဆိုတာမျိုးတပ်ပွဲတွေဖွဲ့ဆောင်တာမျိုးတွေရှိတယ်ရှေးလျှောက်လည်းပဲအကျိုးထိုးစစ်ဆိုတာထက်ကိုယ့်ဘက်ကစပီးထိုးစစ်ဆင်တဲ့စစ်ဆင်မှုတွေရှိတယ်ကပ္ပစာစစ်ရုံနဲ့တက်ခိုက်ခင်ရတဲ့ပတ်သက်လို့စစ်ကောင်စီဘက်ကမေးမြန်းဖို့ဗိုလ်ချုပ်ဆောင်မင်းထွန်းစီဖုန်းဆက်ပေးမဲ့ဆက်သွယ်လို့မရခဲ့ပါဘူး။စစ်ကောင်စီလက်အောက်မှာအလုံးစက်မလုံးနိုင်လို့စစ်တပ်ကဆုံးခွာပြီးပြည်သူနဲ့ပူးပေါင်းတဲ့စီရန်ဗိုလ်ကြီးကောင်းသူဝင်ကတော့မြမပြည်အလဲပိုင်းမှာရှိတဲ့စစ်ကောင်စီစခန်းကြီးကြီးတွေကိုတက်ခိုက်တာချက်နေဆက်ဒေသတွေကတဆင်ချင်းထိုးစစ်ဆင်ဖို့လိုရလို့အကြံပြုပါရယ်။နေဆက်စခန်းတွေမှာလည်းတကုံးတွေအရင်ဖြိုဖျက်ရမယ်။ဖြိုပြီးရင်တော့နေဆက်မျိုးတွေကိုတင်းနိုင်တဲ့လောက်တင်ရမယ်။ဓာရီပြီးတော့မှအတွင်းကိုဖြည်းဖြည်းစီဝင်ရမယ်။တနေရာတဲ့အနောက်ဆိုအနောက်အရှိဆိုအရှိတနေရာတဲ့ကောင်းဝင်လို့မရဘူး။အညူကျင်းမကပါဘူး။ EO နဲ့ပေါင်းပြီးတော့တစ်ချိန်နဲ့တစ်ပြိုင်နက်ထဲတက်ခတ်ရမယ်။ဒီလိုဝင်တိုင်းမှာစစ်ကောင်စီရဲ့လေတက်ကလည်းတနေရာတဲ့ကွက်နေရာမျိုးမဟုတ်ဘဲနဲ့ဟိုဘက်သွားဒီဘက်သွားဆိုမှသူတို့တက်ခတ်မှုကလျှော့သွားမယ်။မဟုတ်ရင်တော့တနေရာတဲ့တက်ခတ်မှုဖြစ်နေမယ်။မြို့သားညီညွတ်ရေးအစိုးရ NUG ကတော့လက်ရှိနယ်မြေဒေသ900ခန့်လောက်ကိုစုမထားနိုင်ပြီလို့ပြောပါရယ်စစ်ကောင်စားဝကြမှုချင်းမရောက်လား NUG PDF ဖွဲ့ရိနဲ့သူတို့ကိုပံ့ပိုးနေတဲ့တန်းသားလက်နက်ကိုင်းတွေကိုပြပြသားသားအရေးယူသွားမယ်လို့ပြောထားတယ်လို့
အန်ယူဂျီအမျိုးသားညညရဲ့အစိုးရဘက်ကလည်းဒီနေ့အတွင်းစီမံကိန်းတွေကိုစစ်စင်နာရီလုပ်မယ်လို့ရှေ့လျှောက်တိုက်ပွဲတွေကတော့ပြင်းထန်လာမယ်အနေအထားရှိကြောင်းကိုလည်းသိရှိရပါတယ်ရှင်။နောက်ထပ်တဆက်ပေးခြင်းတဲ့တဲ့ရင်ကတော့ပြည်ကြီးတကောမြောက်ရီပန်နဲ့ဓမာယုံရှိမှစောင့်နေတဲ့စစ်ကောင်စီတပ်သားတွေကိုပုံပြတက်ခိုက်ဆိုတဲ့တဲ့ရင်ကိုတဆက်ပေးခြင်းပါတယ်ရှင်။မန္တလေးတိုင်းပြည်ကြီးတကောမြို့နယ်ကျဲဆက်ကံကားခွဲအဟောင်းနီးမှာရှိတဲ့အနာသိန်းစိဥစုပါမြောက်ရီပံကိုစောင့်ပေးနေတဲ့စစ်ကောင်စီတပ်သားတွေကို2023ဧပြီလ16ရက်နေ့မှာလက်ပစ်ပုံနဲ့ပစ်ခတ်တိုက်ခိုက်ခဲ့ကြောင်းသိရပါဗျ။ဒါအပြင်အမရပူရာကွတ်တရက်ကွတ်ကွတ်ကျော်ဓမာယုံရှိရှိစစ်ကောင်စီကင်းဂိတ်ကိုလက်ပစ်ပုံနဲ့ပစ်ခတ်ခဲ့ရာစစ်ကောင်စီတပ်သားတွေပြန်လည်ပစ်ခတ်တော့လဲထိခိုက်မရှိစစ်ခွာနိုင်တယ်လို့အောင်စီတော်စစ်စင်ရေးကသတင်းထုတ်ပြန်ပါတယ်။၎င်းတပ်ဖွဲ့က2023ဧပြီလ3ရက်နေ့ကပြည်ကြီးတကောမြို့နယ်စာရက်ကွက်132လမ်း53လမ်း54လမ်းကြားစစ်ကောင်စီခန့်ပြည်ကြီးခေါ်စာရက်ကွက်အုပ်ချုပ်ရေးမှူးကပြစ်တက်ခဲ့ရလဲဖြစ်ပါတယ်။ဟုတ်ကဲ့ပါရှင်ပရိသတ်တွေအတွက်ဒီကနေ့တက်ဆက်ပေးခဲ့ရတဲ့သတင်းကြောင်းရာကတော့ဒီလောက်ပါပဲ။နောက်ထပ်လည်းတက်ဆက်ပေးဖို့ရှိသေးရကြောင်းမလို့ကျမတို့ရဲ့ channel လေးကို subscribe ပြုလုပ်ပြီးတော့စောင့်မျှော်ကြည့်ရှုအားပေးနားဆင်လို့ရပါပြီရှင်။နားဆင်အားပေးကြတဲ့ပရိသတ်များအားလုံးကိုလည်းကျေးဇူးထူးပဲတင်ရှိပါရစေ။ပရိသတ်များအားလုံးလည်းကိုယ်စိတ်နှစ်ဖြာရှင်လန်းချမ်းမြေ့ကြပါစေရှင်။